ပြည်မျိုးကမိဘမရှိတော့တဲ့ကလေးငယ်နှစ်ယောက်ကိုလိုက်လံတောင်းရန်ခိုင်းနေဆိုတဲ့သူနှစ်ယောက်ကိုဖမ်းဆီးအရေးယူလိုက်ပါတယ်ဒီတဲ့ငုံမင်းညိုကပြပုတ်ထားပါတယ်ရှင်လမ်းမကျူးကျော်တဲတွေမှာဖခင်နဲ့အတူနေထိုင်တဲ့ကလေးနှစ်ယောက်ဟာဖခင်သေဆုံးသွားချိန်မှာဆွေမျိုးတော်ဆက်သူတွေကခေါ်ယူမွေးစားလိုက်ပါတယ်။အဲဒီနောက်ကလေးနှစ်ယောက်ဟာတနေ့ကိုတယောက်8000ကျပ်စီရအောင်လိုက်လံတောင်းရန်ပေးရပြီး8000ကျပ်မပြည့်တဲ့နေ့တွေမှာတော့ဆွေမျိုးတော်ဆက်တဲ့လင်မယားနှစ်ယောက်ကရိုက်နှက်တာတွေရှိပါတယ်။ဒါကြောင့်ကလေးနှစ်ယောက်ဟာထွက်ပြေးလာချိန်မှာလမ်းမျော်ကလေးများပပျောက်ရေးပူပေါင်းအဖွဲ့ CSU အဖွဲ့တွေနဲ့တွေ့ပြီးနောက်အဲဒီအဖွဲ့တွေကရဲတပ်ဖွဲ့ထံအထံလိုက်တာပါ။ဟုတ်ကောင်းပါတယ်။ဟောအေးအေးအေးตุรโรจายอกๆจังงาหลอกเปียไม่มาจะเน่หลอกเปียကျူချော်တဲရီစီကိုမကြာခဏထွက်ပြေးလာတဲ့အခါမှာလက်ခံထားသူတွေကိုတောင်းရန်ခိုင်းသူတွေကပြဿနာရှာတယ်လို့ဆိုပါတယ်သူတို့ကခလေးတို့ဒီမှာလာပြီးတော့ဈေးရောက်ပြီးခေါ်သွားတယ်ဘလို့ခေါ်ပါသူကခလေးတို့မအားတမ်းပြီးခလေးလေးကမလိုက်ရှင်အောင်လေးတွေကမလိုက်ရှင်တော့ကျမကလည်းမသိလိုက်ဘူးဒီကလူတွေကပြောပြမှကျမသိခဲ့ရတယ်နောက်တနေ့ကျတော့၄-၅ရက်လောက်ကျတော့ခလေးတွေပြန်ပြေးလာတယ်ဆရာရဲ့ပြန်ပြေးလာတဲ့အခါလဲကြာလဲကြာတော့အခလေးတွေကဘာကြောင့်ပြေးလာလဲလို့ကျမကမေးတယ်ကတမီးတို့အမှမနေချင်ပါဘူးဆိုပြီးတော့ပြန်ပြေးလာခဲ့ပါတယ်အားနဲ့သူတို့အဖွဲ့တွေကပြန်လိုက်လာတယ်အခုဘောပေါ့ညာခေါ်သွားတဲ့အမျိုးသမီးတွေပဲဒီမောင်နှမနှစ်ယောက်ကိုခေါ်ယူဆောက်ရှောက်ထားတာဖြစ်ပြီးအခုရက်ပိုင်းမှာလင်းယောက်ျားလို့သူကနေမကောင်းတာကြောင့်ခဏပဲတောင်းရန်ခိုင်းတာလို့တောင်းပြန်ခိုင်းသူကပြောပါတယ်ဟုတ်ပါမှာဟုတ်တယ်လင်းခိုင်းရလောက်ပဲရှိသေးတယ်ဟိုမှာကျမကြီးရမကြီးလားဖြစ်ပါရဲ့ပါကျမနေလို့သမီးတို့ထားနောက်ကိုသူတို့လည်းမခိုင်းဘူးလို့ပြောထားတယ်ဒီပေလုံးလေးကျမကြီးလေးမကောင်းတဲ့သားလေးသမီးတို့လို့ပါဟုတ်ပါပါသူသမီးသားလေးရလဲဟိုမှာဘေးရတိုင်းမှာဆင်းနေတယ်သူကမဟုတ်ဒီသူကျမကြီးမကောင်းတဲ့သေးနှစ်ကလေးကိုဟိုကလောက်တာဒီဇင်ဘာလ22ရက်နေ့ညပိုင်းမှာ CSU အဖွဲ့ရရဲ့သတင်းပေးမှုအရမြို့မှာရဲစခန်းကတာဝန်ရှိသူတွေနဲ့တောင်းရန်ခိုင်းသူလင်မယား2ယောက်တို့တွားရောက်ဖမ်းဆီးလိုက်ပါတယ်။ဒီကိစ္စကိုလူမှုဝန်ထမ်းဌာနအနေနဲ့တရားလိုလုပ်ပြီးတရားဆွဲဆိုသွားမှာလို့တာဝန်ရှိသူတယောက်ကပြောပါတယ်။ကလေးကိုသစ္စံတောင်းခိုင်းတဲ့အမအဝန်ခွဲတွတ်ဆတ်သူတွေနဲ့တွေ့ခဲ့ရပါတယ်။သူတို့နဲ့တွေ့ပြီးတော့ရင်ရတခွဲနဲ့အတူပူးပေါင်းပြီးတော့ရင်အဲ့ဒီညမှာပဲတောင်းရန်ခိုင်းတဲ့အမဝန်ခွဲတွတ်ဆတ်သူအိုလင်းများနှစ်ယောက်ကိုကလေးအခုရေကောက်ွယ်ဖို့အတွက်ကောက်ွယ်ဆောင်ဆောင်နိုင်ဖို့အတွက်မြို့မရက်စကန်မှာကျမကလူမှုအနေနဲ့ဦးတည်ထားတာတကယ်လို့လုပ်ပြီးတော့ရင်တိုင်ကြခဲ့ပါတယ်ဒီကလေးနှစ်ယောက်ကိုလက်တလုံးမြို့မရက်စကန်မှာခဏခေါ်ယူဆောင်ရှောက်ထားပြီးတောင်းရန်ခိုင်းသူလင်းများနှစ်ယောက်ကိုတော့ဖမ်းဆီးထားကကလေးတငယ်အခွင့်အရေးများဆိုင်ရာဥပဒေပုံမှတရားနှစ်ခါဝင်းနဲ့အမှုဖွင့်ထားကြောင်းပြည်မြို့မရက်စကန်ကနေရင်းကောင်းတော့ဒူရဲကိုမျက်သူဆိုကပြောပါတယ်ကျွန်တော်မင်းညိုပါခင်ဗျာ